Integrated Pest Management IBM ကိုခေါ်တဲ့ပစုံပူမကာကွယ်နေနေရှင်ဟာအကောင်းဆုံးနိလမ်းပဲဖြစ်ပါတယ်။အကောင်းဆုံးကာကွယ်နေနေနိလမ်းကပြောင်းဆိုင်ခင်းကိုစောစီးစွာကင်းထောက်ပါလိုအပ်ရင်နှိမ့်နှိမ့်ရပါမယ်။ပြောင်းဆိုင်ခင်းတစ်ခုလုံးကိုကင်းထောက်စစ်ဆေးရပါမယ်။ပြောင်းပင်ပခုံးအမြင့်အရွယ်မရောက်ခင်ကာလမှာလိုအပ်ပါကပတ်ဝန်းကျင်မထိခိုက်စေတဲ့ပိုးသက်ဆေးကိုအသုံးပြုနိုင်ပါတယ်။ ဒီကာတွန်းဗီဒီယိုကဖုံးကမြောင်တောင်မိုးကိုဘယ်လိုကင်းထောက်ရှာဖွေမလဲဆိုတာရှင်းပြပါလိမ့်မယ်။ဒါဆိုရင်ပြောင်းဆိုင်ခင်းကိုတင်းတဲ့တိမိသားစုကာကွယ်နိုင်ဖို့လုပ်ဆောင်နိုင်ပြီဖြစ်ပါတယ်။လောက်ကောင်တွေဟာညအချိန်မှာလှုပ်ရှားတာကြောင့်ကင်းထောက်တဲ့အခါမှာရှာတွေ့နိုင်မှုခက်ခဲပါတယ်။လောက်ကောင်တွေကပြောင်းပင်တွေကိုဖျက်ဆီးပါတယ်။လောက်ကောင်ငယ်စဉ်မှာနှိမ့်နှင်းရွယ်ကူပါတယ်။ ဥမာပောက်ခါစလောက်ကောင်ဟာအလွန်သေးငယ်တဲ့အတွက်ကြောင့်မြင်နိုင်မှုခက်ခဲပါတယ်။တက်မီလီမီတာလောက်ပဲရှိပါတယ်။ဒါကြောင့်အရွက်ရဲ့ပျက်စီးမှုလက္ခဏာကိုအဓိကရှာကြည့်ရမှာဖြစ်ပါတယ်။ပြောင်းရွက်မှာအပေါက်ရာလောက်ရှိတဲ့အပေါက်တွေပေါက်ပြဲဒဏ်ရာတွေကိုကြည့်ရှင်းအားဖြင့်ပိုးကြမကြသိနိုင်ပါလိမ့်မယ်။လောက်ကောင်ရဲ့မစင်တွေကြမ်းရှိနေတာကိုလည်းတွေ့ရတတ်ပါတယ်။လောက်ကောင်ကြည့်လို
တွေဟာအဖူထဲဝင်ရောက်သွားခဲ့ရင်နှိမ်နှင်းလို့မရတဲ့အခြေအနေရောက်သွားနိုင်ပါတယ်ဒါကြောင့်ပြောင်းပင်စပေါက်ကလေးကပုံမှန်ကွင်းစင်းစစ်ဆေးဖို့လိုအပ်ပါတယ်ပြောင်းပင်ပခုံးအမြင့်အရွယ်ထိပုံမှန်ကွင်းစင်းစစ်ဆေးပါအရွယ်ရောက်ပြီးအဖူးဖူးတဲ့အချိန်မှာလောက်ကောင်တွေးခဲ့ရင်ပြောင်းပင်ကိုကာကွယ်ဖို့မဖြစ်နိုင်တော့ပါဘူးဒါကြောင့်မို့စောစည်းစွာကင်းထောက်ရှာဖွေစစ်ဆေးဖို့အလွန်အရေးကြီးပါတယ်ပိုးသက်ဆေးဖြန်းထားပြီးခါစစိုက်ခင်းနဲ့ဝင်ရောက်မစစ်ဆေးရပါပိုးသက်ဆေးကကျန်းမာရေးကိုထိခိုက်စေနိုင်တာကြောင့်ဖြစ်ပါတယ်စိုက်ခင်းတဲ့ကိုအနေရကင်းစွာပြန်ဝင်နိုင်ဖို့ပုသက်ဆေးဘူးပါအညွန်းစာများအတိုင်းသို့မဟုတ်စိုက်ပျိုးရေးဝန်ထမ်းစိုက်ပျိုးရေးကျွမ်းကျင်သူတွေရဲ့အကြံပြုချက်တွေကိုလိုက်နာသင်ပါတယ်။ပြောင်းစိုက်ခင်းတဲ့ကိုအင်္ဂလိပ်အက္ခရာ W ပုံစံနဲ့ကွင်းစင်းစစ်ဆေးနိုင်ပါတယ်။ W ပုံစံကွင်းစင်းစစ်ဆေးခြင်းကကြပန်းစစ်ဆေးတဲ့နည်းလမ်းတစ်ခုဖြစ်ပါတယ်။စိုက်ခင်းအဆက်မှာ5မီတာဝင်ပါထိုနေရာမှာစတင်ရေး W ပုံစံအတိုင်းနေရာ၅ခုကိုစစ်ဆေးရမှာဖြစ်ပါတယ်။တခုသတိထားရမှာကစိုက်ခင်းအနားပတ်လည်ကိုစစ်ဆေးတာမျိုးမလုပ်ရပါဘူး။စစ်ဆေးရမယ့်နေရာ၅ခုမှာတနေရာစီရအပင်10ပင်မှ20အတွင်းမှာလောက်ကောင်ရှိမရှိ၊ပိုးကိုက်တန်ရာရှိမရှိရှာဖွေပြီးမှတ်သားပါ။စစ်ဆေးတဲ့အပင်အရေအတွက်နဲ့ပိုးကျနေတဲ့ပင်အရေအတွက်ကိုမှတ်သားပါ။ဒီနည်းလမ်းအတိုင်းနေရာ၅ခုကိုစစ်ဆေးရမှာဖြစ်ပါတယ်။နောက်ကောင်တွေကြောင့်အပေါက်ရာလိုအပေါက်သို့မဟုတ်ပေါက်ပြဲဒဏ်ရာတွေကိုအပင်ငယ်စင်မှာတွေ့နိုင်ပါတယ်ပြည့်စုံမှုဒဏ်ရာရှိတဲ့အပင်အရေအတွက်ကိုသေချာစွာမှတ်သားပါစစ်စစ်တဲ့အပင်7ပင်အနက်အနည်းဆုံး2ပင်မှာပြည့်စုံနေတဲ့ဒဏ်ရာတွေ့ရင်ပိုးသက်စေဖြန်းရန်သင့်မသင့်စိုက်ပျိုးရေးဝန်ထမ်းနဲ့တိုင်ပင်ပါပြောင်းပင်ခအမြင့်လောက်အရွယ်မှာအပေါ်ဆုံးအရွယ်2ရွက်မှ3ရွက်ကိုပိုးကျနေတဲ့လက္ခဏာရှိမရှိစစ်ဆေးရပါမယ်။ပိုးကျနေခဲ့မယ်ဆိုရင်အပေါက်ရလိုအပေါက်တွေပေါက်ပြဲဒဏ်ရာတွေမစင်တဲ့အတူလောက်ကောင်ကြီးတွေကိုတွေ့ရတတ်ပါတယ်။အပင်10မှ20အတွင်းမှာပိုးကိုက်ဒဏ်ရာရှိတဲ့အပင်တွေကိုနေရာနဲ့တကွသေချာမှတ်သားပါ။အပေါက်ရလိုအပေါက်တွေပေါက်ပြဲဒဏ်ရာတွေကိုရှာကြည့်ရမှာဖြစ်ပါတယ်။စစ်စေးရဲ့ပင်7ပင်မှအနည်းဆုံး4ပင်ပိုးကျဒဏ်ရာတွေ့ရှိပါကပိုးသက်စေးဖြန်းရန်တင့်မတင့်စိုက်ပျိုးရေးဝန်ထမ်းနဲ့တိုင်ပင်ပါဖုံးကမြောင်တော်မှုကို Integrated Pest Management IPM လို့ခေါ်တဲ့ဗုဒ္ဓဘုမကာကွယ်နည်းနဲ့နှိမ့်နှင်းနိုင်ပါတယ်ပတ်ဝန်းကျင်မထိခိုက်စေနိုင်တဲ့ပိုးသက်စေးဖြန်းခြင်းအပါအဝင်အခြားအနေအကင်းတဲ့နည်းလမ်းများကိုအသုံးပြုရန်သက်ဆိုင်ရာစိုက်ပျိုးရေးဝန်ထမ်းကအကြံပေးနိုင်ပါတယ်ဒီနည်းလမ်းကသင်နဲ့သင့်မိသားစုအနေအကင်းစေပါတယ်မိတ်ဆွေပိုးတွေကိုလည်းထိခိုက်မှုနည်းစေပါတယ်ပြောင်းပင်အနှံထွက်ပြီးအဖူးဖူးတဲ့အရွယ်မှာဖုံးကမြောင်တောင်မိုးကာကွယ်နေနည်းမှုကအလွန်ခက်ခဲပါတယ်
Gangs are Judy Mizia, Sabuji Junjin Durine, Hong of Yang Damu Jango, Mimian Sonsan Tate Mare, Hong of Yang Damu Jang Desha Matibaga, Sabuji Wuntan Domho, Sabuji Junjin Duri Siga, Integrated Pest Management, I'm B and Lu Kore, Bazon Buma Gagwe, Nini Nine, but the B, Janian Downy Mare. Matayamaga, Bazon Buma Gagwe, Nini Nila and Dai, Sauzi Zakuin Sasebo, Yiji Zon Pibare.